မင်္ဂလာပါခင်ဗျာ KKT Electronic Channel နေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့ဗီဒီယိုမှာဒီ coin ထုတ်ကိုအသုံးပြုပြီးတော့မှကျွန်တော်တို့ဒီ watt 100ရှိတဲ့ inverter လေးတစ်လုံးကိုပြုလုပ်ကြည့်ကြမယ်ပေါ့နော်အဲ့တော့သူ့မှာကြည့်တဲ့အခါမှာဒီအောက်မှာငုတ်3ငုတ်ရှိတယ်ဒီငုတ်ကကြတော့ဒါကျွန်တော်တို့ဒီ oscillator ကတ်နဲ့ချိတ်ဆက်ဖို့ပေါ့နော်ဒီ MOSFET ရဲ့ drain ကိုတွားပြီးတော့တွဲရမှာပေါ့နော်ဒီကောင်လေးကြတော့ဟုတ်ပြီဒီ glare ကောင်ကကြတော့ဒါ plus နဲ့တိုက်ရိုက် battery ရလာတဲ့အပေါင်းနဲ့တိုက်ရိုက်ချိတ်ဆက်မှာဖြစ်တယ်။နောက်ပြီးတော့ဒီအပေါ်ကျိုးနှစ်စကြတော့ဒါ AC ထွက်မှာပေါ့နော်ဒီရက်နေ။သူကကြတော့ဒီအပေါ်ကနေပဲပြန်ပြီးတော့ထွက်မယ်ပေါ့နော်ဒီ coin ထုတ်မျိုးစားက coin ထုတ်ကတော့ဒါမျိုးစားမျိုးရှိတတ်တယ်ပေါ့နော်သူ့ရဲ့ပတ်တဲ့ design ပုံမူတည်ပြီးတော့မှာပေါ့နော်။ဟုတ်ပြီအဲ့တော့ဒီမှာဒီအိုင်းနေ AC ထုတ်မယ်။ပြီးတော့ဒီနှစ်ခုကကြတော့ဒါကျွန်တော်တို့ဒီ oscillator ကတ်နဲ့တွားပြီးတော့ချိတ်ဆက်ဖို့ရအတွက်ပေါ့နော်။ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီကောင်လေးကိုinverter တစ်လုံးဖြစ်အောင်လိုက်ပြီးတော့ဆင်ကြည့်ကြမယ်ပေါ့နော်အဲ့တော့ဒီမှာအသုံးပြုမဲ့ oscillator ကတ်ကတော့ဒီကောင်လေးကိုအသုံးပြုသွားမယ်သူ့မှာကြည့်တဲ့အခါမှာသူ့ရဲ့အသုံးပြုထားတဲ့ဒီ MOSFET တွေက RJK 0822ပေါ့နော်သူကဒီမှာသူကကြတော့ဒီမှာ minus ကဒီကနေလာပြီးတော့ဝင်မှာပေါ့နော် minus ကဒီကနေလာပြီးတော့ဝင်မှာဖြစ်တဲ့သူ့ရဲ့ဒီ source ကိုသူက minus နဲ့တိုက်ရိုက်ချိတ်ဆက်ထားတာတွေ့ရတယ်အဲ့လိုချိတ်ဆက်ထားတဲ့အတွက်သူက N channel MOSFET မျိုးစားပါနော်ဟုတ်ပြီအဲ့တော့ဒီ drain နော်ဒီမှာ drain pin ပေါ့နော်ဒီ drain pin drain ငုတ်ပေါ့ဒီကနေနှစ်ခုကနေကျွန်တော်တို့ကဒီကောင်နှစ်ခုကိုချိတ်ဆက်ပေးရမယ်ပေါ့နော် oscillator ကနေဒီကိုချိတ်ဆက်မယ် minus ကဒီကနေဝင်မယ် plus ကတော့ဒီကိုတိုက်ရိုက်ဝင်မယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီကြားထဲမှာဒါလိုအပ်ရင်လိုအပ်တယ်လို့ဒါ switch လေးတွေနောက်ပြီးတော့ဒီမီးလုံးလေးတွေပေါ့နော် inverter ဖွင့် on off မီးလုံးလေးတွေပေါ့အဲ့ဒါလေးလည်းပဲဒါဒီကနေတက်ဖို့ရအတွက်ဒီမှာထည့်ပေးထားတာတွေရှိတယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့တက်ကြည့်ကြမယ်ပေါ့နော်အဲ့မှာဒီ coin တော့ကနေပြီးတော့လာတယ်ပေါ့နော်ဒီအောက်ကဒီနှစ်စကိုကျွန်တော်တို့ဒီမှာ oscillator ကတ်ရဲ့ဒီ MOSFET ပေါ့နော်ဒီ MOSFET ရဲ့ဒီ glare ငုတ်ပေါ့နော်ဒီ drain ငုတ်နဲ့သွားပြီးတော့ချိတ်ဆက်ပြီးတော့ပြီးသွားပြီပြီးတော့ဒီကောင်ကို plus ဝင်မဲ့ပေါ့နော် battery ကနေလာမဲ့ဒီအပေါင်းကိုကျွန်တော်ဒီမှာ direct ချိတ်ဆက်မယ်ပေါ့နော်အဲ့တော့ဒီမှာဒီကောင်က battery ရဲ့အပေါင်းနဲ့သွားပြီးတော့ချိတ်ဆက်ရမယ်ပေါ့နော်ပြီးတော့ဒီမှာ AC အထွက်အတွက်ကျွန်တော်ဒီမှာ plug လေးနဲ့ပေါ့နော်သွားပြီးတော့ချိတ်ဆက်လိုက်ပါမယ်အဲ့တော့ဒီမှာဒီပုံစံလေးဖြစ်သွားပြီဒီကောင်က AC အထွက်အတွက်ပေါ့နော်ဒီမှာက battery ရဲ့အပေါင်းကဒီကိုဝင်မယ်ဒီကောင် oscillator စီကိုဒီကောင်ကသွားပြီးတော့ drain စီကိုသွားပြီးတော့ချိတ်ဆက်ထားတယ်ဒီကောင်ကျတော့သူကဒီမှာပေါ့နော်လာပြီးတော့ oscillator ကနဲ့ချိတ်ဆက်ပဲပေါ့နော်ဟောပြီးတော့ဒီမှာကျွန်တော်တို့ကဒီ switch နေရာတွေရဲ့နောက်ပြီးတော့ဒီ LED ရဲ့အတွက်ပေါ့နော်ဒီကနေကျွန်တော်တို့ဒါကြိုးထုတ်ပြီးတော့မှ power ပေးမယ်ပေါ့နော်ပြီးတော့ဒီကနေကျွန်တော်တို့က minus အဝင်ပေါ့နော်ဒီ battery နဲ့လာမယ် minus ကဒီမှာလာပြီးတော့ချိတ်ဆက်ပေးရမယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ချိတ်ဆက်ကြည့်ပါမယ်တော့ဆိုတော့ဒီမှာ battery အနေနဲ့သွားပြီးတော့ချိတ်ဆက်လို့ရပြီပေါ့နော်ဒီမှာကျွန်တော်တို့ switch လေးထားအောင်မှာဖြစ်တယ်အဲ့တော့ switch နဲ့မီးလုံးအတွက်ကကျွန်တော်ဒီကောင်လေးကိုအသုံးပြုသွားမှာပေါ့နော်အဲ့ကျွန်တော်တို့ wire connection အားလုံးကတော့ပြီးသွားပြီအဲ့ကျွန်တော်တို့ဒီမှာ LED ကိုဒီလိုပုံစံလေးလောက်ထားရတယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒီကောင်ကိုကျွန်တော်ဒီမှာ switch ခံထားတယ်ဒီကောင်ကျတော့ဒါ inverter ဖွင့်ပိတ် switch ပေါ့နော်ပြီးတော့ဒီမှာကတ်ကတော့ဒါလေးပဲချိတ်ဆက်မှုကတော့နော်ဒီမှာ minus battery ရဲ့ minus နဲ့ချိတ်ဆက်ဖို့ရရင်ဒီမှာ battery ရဲ့ plus ရဲ့ချိတ်ဆက်ဖို့ပေါ့နော်ပြီးတော့ဒီမှာ AC ထွက်မယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒါကျွန်တော်တို့အားလုံး wire connection လေးတော့ချိတ်ဆက်လို့ပြီးသွားပြီဆိုတော့ကျွန်တော်တို့ကတ်လေးလုံးမလို့ပေါ့နော်အဲ့တော့စမ်းတက်ကြည့်မယ်အဲ့တော့ဒီမီးလုံးနဲ့စမ်းသွားမယ်ပေါ့နော်တော့ကျွန်တော်တို့သူ့ကို battery နဲ့ချိတ်ဆက်ကြည့်လိုက်ပါမယ်အဲ့တော့ကျွန်တော် battery နဲ့ချိတ်ဆက်လို့ပြီးသွားပြီအဲ့တော့ inverter switch ကိုနော်ဖွင့်ကြည့်မယ်နော် okay
ဒီမှာမီးလေးလင်းနေပါတော့ဒီမှာတေးသေးလေးပါကွာရနေလက်တာအတန်ထွက်နေတယ်ဗောနော်ဒါဆိုတော့ inverter လုံးနေတယ်ဟုတ်ပြီအဲ့တော့သူ့ကိုကျွန်တော်မီးနဲ့ချိတ်ဆက်ကြည့်မယ်အမလင်းပါနော်ဒါလေးကတော့ဒါကျွန်တော်ဒီမှာကျိုးနဲ့ချိတ်ဆက်ကြည့်တဲ့အခါမှာလင်းရတော့မစိုးပါဘူးနော်ဒီမီးထွန်းဖို့လောက်ပါညာတော့ဒါအေးစစ်စစ်အသုံးပြုလို့ရမှာဖြစ်ပါတယ်ဗောနော်ဟုတ်ပါပြီပြန်ဖြုတ်ကြည့်လိုက်မယ်ဒီကောင်ကဝတ်100လောက်ထိတော့အေးစေအသုံးပြုလို့ရမယ်နော်အဲ့တော့ဒီကနေ့ကျွန်တော်တင်ပြပေးခဲ့တဲ့အကြောင်းအရာလေးတွေကိုကြိုက်တဲ့ကြမယ်လို့ထင်ပါတယ်အဲ့တော့ကျွန်တော်တို့နောက်ဗီဒီယိုတွေမှာဒီထက်ကောင်းတဲ့ season တွေနဲ့ပြန်ပြီးတော့တွေ့ပါမယ်ပေါ့နော်ဒါလေးကတော့ဒါဝတ်100 inverter ပြုတ်လုပ်တဲ့ဒီလမ်းလေးကိုကျွန်တော်ဝင်ပြပေးတာဖြစ်ပါတယ်အဲ့တော့ဒီမှာကျတော့ normal transformer ရဲ့အဲ့တော့ oscillator ကတ်လေးရယ်ပေါ့နော်ဒါတော့ပါပဲသူရဲ့အလုပ်လုပ်တဲ့ပုံစံနော်ဟုတ်ပြီအားလုံးကိုကျေးဇူးတင်ပါတယ်